အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ထွန်းပါဒီနေ့ကျွန်တော်မျိုးစုတို့ကိုစာရေးဆရာ Tim Ferriss ရဲ့ Tools of Titan စာအုပ်ထဲကလေဘယ်ကြီးကြီးမှာထိတ်တန်းကိုရောက်ရှိနေကြတဲ့အောင်မြင်မိသားစုတွေရဲ့ဘဝအောင်မြင်မှုလျှို့ဝှက်ချက်ဒုတိယပိုင်းကိုဆက်လက်တင်ပြခြင်းပါတယ်ပထမပိုင်းမှာတော့အောင်မြင်မှုလျှို့ဝှက်ချက်၅ခုတည်းကပထမဆုံးအချက်ဖြစ်တဲ့အောင်မြင်တဲ့သူတွေရဲ့မနက်ခင်းတနားရဲ့အသုံးပြုနည်းကိုအသေးစိတ်ဖော်ပြထားပါတယ်ဒါကြောင့်ပထမပိုင်းကိုမကြည့်ရသေးလို့အရင်ကြည့်ချင်တယ်ဆိုရင်တော့ဒီဗီဒီယိုဖိုင်လေးအောက်ကကွန်မန့်မှာကျွန်တော်ချပေးထားတဲ့လင့်ကနေဝင်ရောက်ပြီးတော့ကြည့်ရှုနေပါတယ်ခင်ဗျာပထမပိုင်းကိုကြည့်ပြီးမှဒုတိယပိုင်းကိုကြည့်မယ်ဆိုတော့ပို့ပြီးတော့နားလည်သဘောပေါက်လည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာနံပါတ်1ဘဝတစ်လျှောက်လုံးအတွက်ရည်မှန်းချက်ပန်းနဲ့ထားရှိခြင်းဒါကတော့ကျွန်တော်တို့အားလုံးသိတဲ့ပေပါကိုတစ်ထောင်နဲ့ပီတာတီလကပြောပြတဲ့အောင်မြင်မှုလေးပဲချက်ပါသူဟာ Facebook Uber Alibaba အစရှိတဲ့နာမည်ကြီးကုမ္ပဏီတရားကြောင်းမှာရင်းနှီးမြှင့်ထားတဲ့တန်းကြွတဲ့တယောက်ပါအောင်မြင်တဲ့သူတွေကိုသူကြံပေးထားတာကတော့ဘဝတစ်လျှောက်လုံးအတွက်ရည်မှန်းချက်ပန်းနဲ့ချမှတ်ရမှာ10နှစ်စီမံကိန်းဆိုတာတဲ့လက်တွေ့ဘဝမှာတကယ်ထပြီးတော့လုပ်နိုင်တဲ့6လစီမံကိန်းကိုချမှတ်ပါလို့ပြောပါတယ်အဲ့ဒီတွေလောက်ရမှာကတော့ငါဒီ6လတည်းမှာဘယ်လို့တွေကနေစပြီးတော့လုပ်နိုင်မလဲဆိုတာကိုကိုကိုကမေးကူးမေးပြီးတော့အဖြေတွေကိုခြားရီကလုပ်ငန်းစတင်ရမယ်လို့ဆိုပါတယ်ဒါကိုတချို့လူတွေကစောရကတက်ပြီးတော့တက်တလုံးတက်ဆိုပြီးတော့ရီမန်ဂျပန်နိုင်ငံကြီးစနစ်စာစီမံကိန်းကြီးချထားတာကိုအသေးချာစဉ်းစားပြီးမှလုပ်တင်တာမဟုတ်ဘူးလားချက်ချင်းစလို့ဖြစ်နေမှာမလားဆိုပြီးတော့မေးလာနိုင်ပါတယ်ဒီလိုမေးမဲ့လူတွေကိုသူပြန်ဖြေတဲ့စကားကတော့ချက်ချင်းထပြီးတော့မလုံနိုင်တဲ့ရီမန်ဂျပန်နိုင်ငံကခုဟာစင်ကြီးတွေနဲ့ပြည်နေတတ်ပါတယ်ခေါင်းထဲမှာတော့ဘာလုပ်မယ်ဆိုပြီးတော့စဉ်းစားနေတတ်ပေမဲ့တည်တဲ့အထိလက်တွေ့အကောင့်ထဲမှာပေါ်သွားနိုင်ကြပါဘူးတာမန်စိတ်ကူးရင်စဉ်းစားတဲ့ရီမန်ဂျပန်နိုင်ငံပြသွားပါလိမ့်မယ်ဆိုပြီးတော့ပြထားပါတယ်ဒီနေရာမှာအကြီးတစ်ခုကကျွန်တော်တို့ဟာဒီလိုရီမန်ဂျပန်နိုင်ငံကိုအကောင့်ထဲပေါ်ရမှာရှုံးနေမှုတွေကိုရင်ဆိုင်တဲ့နေလက်မှာလူတော်များဟာတစ်ခုခုရှုံးနေတဲ့နေရာမှာရှုံးနေရခြင်းကြောင့်ရင်းကတမျိုးထက်မကရှိတတာကိုမသိကြဘူးလို့ဆိုပါတယ်။ရှင်အောင်ဥပမာပေးပြီးတော့ပြောရရင်လိုပါ။ဒုတိယကထမင်းစံတန်းကိုဖွင့်ရမှာ3လတည်းနဲ့အရှုံးပေါ်ပြီးတော့ဆိုင်ပစ်လိုက်ရတယ်ဆိုပါစို့။အဲ့ဒီအရှုံးပေါ်ရတဲ့အကြောင်းရင်းကတော့ဟင်းရရတာမကောင်းတာရောဆက်ဆံရွယ်ပြပြတာရောဈေးကြည့်တာရောစတဲ့အကြောင်းတရား10ခုဖြစ်သွားတာပါ။ပြောချင်တာကတော့10ခုလို့မကောင်းလို့အရှုံးပေါ်သွားတယ်လို့ပြောချင်တာပါ။ဒါကိုမသိတဲ့ဆိုင်ရှင်ကတော့သူဆိုင်ရှုံးပေါ်ရခြင်းဟာအကြောင်းအရာတစ်ခုဓမ္မမွေနှစ်ခုကြောင့်ကျောင်းအရလို့ထင်ပြီးတော့အဲ့ဒီအကြောင်းအရာတစ်ခုနှစ်ခုကိုပဲအသေးအတန်ရှာတတ်ကြတယ်လို့ဆိုပါတယ်။ပြီးတော့ရှာလို့တွေ့ရင်လည်းအဲ့ဒီအကြောင်းအရာတစ်ခုနှစ်ခုကိုပဲပြင်ပြီးတော့နောက်တစ်ချိန်ဆိုင်ပြန်ဖွင့်ပြန်ပါတယ်။ဒါပေမဲ့ရှုံးရတဲ့အခြားအကြောင်းအရာတွေကရှိနေသေးတဲ့အကြောင်းထပ်ပြီးတော့အရှုံးပေါ်ပြန်ပါတယ်။ဒီလိုပါပဲနောက်တစ်ချိန်ထပ်ဖွင့်ရင်လည်းသူကထပ်ရှုံးအောင်ပါပဲ။ဒါကြောင့်တစ်ခုခုရှုံးနေပြီဆိုရင်အဲ့ဒီရှုံးနေရခြင်းအကြောင်းရင်းနဲ့ပတ်သက်တဲ့ဖြစ်နိုင်ခြေရှိတဲ့အချက်တွေအားလုံးကိုရှာပါလို့သူကဆိုပါတယ်။ရှာတွေ့တဲ့အချက်က10ချက်ဖြစ်စေ15ချက်ဖြစ်စေအကုန်လုံးကိုတစ်ခါတည်းနဲ့ပြင်မာလို့အကြံပေးထားပါတယ်။ဒါမှသာအရှုံးတွေရက်ပြီးတော့အောင်မြင်တဲ့သူတယောက်ဖြစ်လာမှာပါ။နံပါတ်3 idea ကောင်းတွေရအောင်လုပ်နည်းဒီနေ့ခင်ဗျာအောင်မြင်မှုအတွက် idea ကောင်းတွေရှိဖို့လုပ်ရင်းကြည့်ပါတယ်။ဒါကြောင့်ပကြီးစရာ၊စာရေးစရာ၊စီးပွားရေးသမားအစရှိတဲ့နေပယ်တိတိက Titan တွေအတွက် idea ကောင်းတွေအမြဲတမ်းထွက်နေဖို့လိုအပ်ပါတယ်။ဒီလိုနေ့တိုင်း idea ကောင်းတွေလေတကူထွက်လာစေတဲ့နည်းကတော့နေ့တိုင်းidea စေခုအဖြစ်မနေထဲအောင်စဉ်းစားပြီးတော့ချရေးတဲ့အကျင့်ကိုမွေးမြူပါလို့ဘက်ဆလာဆိုင်ဆရာတူဖြစ်သူလိုညီညီမြန်မြန်ပြီးတော့ချမ်းသာလာတဲ့တန်ကြွတယောက်လည်းဖြစ်တဲ့ James Altucher ကဆိုတာပါတယ်တကယ်တော့ဒီလိုတရက်ကို idea စေခုချရေးခြင်းဟာကျွန်တော်တို့ရဲ့ idea ကျွမ်းသားကိုတာမအောင်လုပ်တဲ့လေ့ကျင့်ခန်းလို့ဆိုပါတယ်ဘယ်လို idea ဖြစ်ဖြစ်နေ့တိုင်းစေခုဖြစ်အောင်ရေးပါဒီလိုစေခုကိုထွတ်အောင်မစဉ်းစားနိုင်ရင်တော့တရက်ကိုအခု20ထွင်အောင်စဉ်းစားပါဒါဆိုရင်စေခုကပို့ပြီးတော့လွယ်စွာတွေ့ရလိမ့်မယ်လို့သူကဆိုတာပါတယ်နောက်ပြီးတော့ဒီလို idea တွေထွက်အောင်စဉ်းစားမှလည်းပြည့်ပြည့်စုံတဲ့ idea တွေထွက်အောင်ဆိုပြီးတော့ခေါင်းတွေကြိုက်စိတ်တွေဖြစ်စေတဲ့အထိပြန်ပန်းခံပြီးစဉ်းစားဖို့မလိုပါဘူး။အားရင်တွေထုတ်သွင်းပြီးမှရတဲ့ idea တွေအလိုလိုထွက်လာတဲ့ idea တွေကပို့ပြီးတော့ကောင်းနေတဲ့လိုကျွန်တော်တို့အတွက်တကယ်လိုအပ်တာကပြည့်ပြည့်စုံတဲ့ idea မဟုတ်ခေါင်းတွေ idea တွေများများထွက်လာဖို့ပါ။ idea တွေထွက်လာရင်တော့ပထမဆုံးလုပ်ရမယ့်လုပ်ကကိုယ့်ရဲ့ notebook ထဲမှာချရေးတဲ့လုပ်ပါ။ဒီလိုပထမဆုံးချရေးတဲ့လေ့ကျင့်ဟာလည်းအလွန်ရေးကြီးပါတယ်။ဘာဖြစ်လဲဆိုတော့နောက်ထပ်လက်တွေ့လုပ်တဲ့အဆင့်တွေထိသွားဖို့ဆိုရင်ခေါင်းထဲမှာပဲရှိတဲ့ idea တွေကစောင့်ထဲကိုထွက်လာဖို့လိုအပ်လို့ပါလို့သူကဆိုပါတယ်။လူတွေမထင်တာလောက်တဲ့ idea ခေါင်းတွေထုတ်တဲ့နေရာမှာ Virgin Group ရဲ့ CEO ဖြစ်တဲ့ Richard Branson ကအလွန်နာမည်ကြီးပါတယ်။သူဟာတည့်ရက်မှာတော့လေကြောင်းလိုင်းတစ်ခုထောင်မှု idea ပေါ်လာတယ်လို့ဆိုပါတယ်။ဒါကြောင့်တွေ့စောင့်ထဲမှာ
리 다운라인 타오메 소비죠 차이를 들로 소바래 예비비지마베 고고고 매병병이네 무일레로 나무시 리 다운에 빠뜨리 빈자네 밤마무디랭아 베를로비죠 리 다운라인고 탈로야 말해 소비죠 둘레 바래 딜로 뛰니로마베 나우테 뛰드쿠보라레드 두하 사우에 나르베자마 보링리인 태우데 고무니고 또아메 나 나로 야네네 리인시미시 송자메 소비죠 차이를 바래 엘로 예비 나베마 두하 보링리인 태우데 고무니고 또아비죠 리인고 나피케레드 바진 엘렌 소라 ဖြစ် ပေါ် လာ တာ ပါ. ဒါကြောင့် အိုင်ဒီယာ ကောင်း တွေ ထွက် လာ ဖို့ အတွက် အကောင်း ဆုံး နည်း က တော့ လေ့ကျင့် တစ် ခု အနေ နဲ့ နေ့ တိုင်း အိုင်ဒီယာ တွေ ထွက် လာ အောင် လုပ် တဲ့ နည်း ဖြစ် တယ် လို့ ဆို ပါ တယ်. ဒီလို လေ့ကျင့် တစ် ခု အနေ နဲ့ အိုင်ဒီယာ တွေ ကို နေ့ တိုင်း ထွက် နိုင် တယ် လို့ အဲ့ဒီ ထဲက ကောင်း တဲ့ အိုင်ဒီယာ တွေ ဖြစ် နိုင် နေ ရှိ တာ တွေ ကို လက် တွေ့ ဘဝ မှာ လည်း ကျင့်ကြံ နိုင် တော့ အောင် မြင်တဲ့ ဘဝ ကို အနေ နဲ့ မြန် ပိုင်ဆိုင် ရရှိ နိုင် မှာ ပါ. နံပါတ် 4 ကိုယ့် ရဲ့ fan အရေး အတွက် တထောင် ပြည့် အောင် အရင် လုပ် ခြင်း. ဒီနေ့ခေတ်ဟာ internet ကြောင့် ကမ္ဘာ ကြီး နဲ့ အမြဲ တမ်း မပြတ် ဆက် သွယ် နေတဲ့ ခေတ် ကြီး ပါ. လူတော်များဟာ social media တွေကို တုံး နေကြတဲ့ အတွက် အောင်မြင်တဲ့ လူတယောက်ဟာ ဒီ social media တွေ ဖြစ်တဲ့ facebook တို့ youtube တို့ instagram တို့ကို အသုံး ပြုတတ် ရပါမယ်. ထို့သဖြင့် ကိုယ်ပိုင် idea နဲ့ အသက် မွေးကြတဲ့ designer တွေ စိုင်းစရာ တွေ အချင်းစရာ တွေ တပုံစရာ application တွေ နဲ့ သူ စီးပွားရေး လုပ်ငန်းရှင် စတဲ့ level အသီးသီးက သူ တွေ အနေနဲ့ အောင်မြင်ဖို့ အတွက် မဖြစ် မနေ social media ကို အသုံး ပြုတင် ပါတယ်. ဒါပေမဲ့ ဒီလို online ကို တုံး နေ နေရာ မှာ လဲ လူတော်များ များ ယူ ဆ ထား တဲ့ user တွေ မှာ မှား တဲ့ အရာ တစ်ခု ရှိ ပါတယ်. ဒါကတော့ အောင်မြင် ဖို့ တက် ဆိုရင် နာမည် ကြီး မှ social influencer တယောက် ဖြစ် မှ follower တန်း ရှိ မှ ဆိုတဲ့ user တွေ ပါ. တကယ်တော့ အောင်မြင် ဖို့ အတွက် လူကြောက် တန်း မလို့ ပါဘူး. တင်ကို တကယ် ချစ် မလို့ တဲ့ fan sit ထောင် ပဲ ရှိရင် ရပါပြီ. ဆိုပြီးတော့ Wizards Magazine Editor Kevin Kelly က ဆိုတာ ပါတယ်. ဆက်ပြီးတော့ သူက တင်ကို တကယ် ချစ် မလို့ တဲ့ fan sit ဆိုတာ ဘာ တွေ ပဲ လဲ ဆိုရင် တင်ရဲ့ ထုတ် ကွန် PC တွေမှာ တမျိုးကို အမှန် တကယ် ဝယ် ယူ အားပေး မလို့ တဲ့ ကို ဆိုလို့ တာ ပါ. စားသုံး သူ customer လို့ လဲ ဆို နိုင် ပါတယ်. တင်ကို တွေ့ခြင်း အတန်ကို ကြားခြင်း လို့ mind bomb မျိုးစွာ ဝယ်ရ နေရာက နေ တင် ရှိတဲ့ နေရာ ကို လာခြင်း တဲ့ သူ အပြင် မှာ မတွေ့ ဘူး မြင်လဲ online က နေ တင် ရောင်း တဲ့ design တွေ ကို ဝယ် ခြင်း တဲ့ သူ တင် ရဲ့ video တွေ ကို ကြည့် ရှု အားပေး မယ် လို့ တွေ ပါ. Facebook မှာ see first ထား ပြီးတော့ တင် ရဲ့ စာအုပ် မှာ တမျိုးကို လဲ ဝယ် ယူ အားပေး ကြတဲ့ fan sit တွေ ကို ဆိုလို့ တာ ပါ လို့ ဆို ပါတယ်. တကယ်တော့ ဒီလို အမှန် တကယ် ချစ် ခင် ကြတဲ့ fan sit 1000 တောင် တင် ရဲ့ ထုတ်ကုန် တွေ ထွက် တိုင်း အမြဲ အားပေး ကြတဲ့ အတွက် စာဝတ် နေရေး အတွက် ငွေကြေး ကိစ္စ ပူပန်ဆရာ မလို့ တော့ ပါ ဘူး. ဒါကြောင့် fan တွေ အများ ကြီး မဟုတ် ရောက် ထောင် ပဲ ပြည် အောင် အရင် လုပ် ဖို့ တိုက် တွန်း ပါ တယ် ဆိုပြီးတော့ သူက ဆိုတာ ပါ တယ် တကယ်တော့ ရောက် ထောင် ဆိုတာ အရင် မ များ တဲ့ ပမာဏ ဖြစ် တဲ့ အတွက် လူ တိုင်း စူးစမ်း ရင် အနည်း နဲ့ အမြင် ရ နိုင် ပါ တယ် နောက်ပြီး online မှာ ရောင်းရ အကောင်း ဆုံး စာအုပ် နာမည် ကြီး တဲ့ သချင်း နဲ့ တာမန် စာအုပ် တာမန် သချင်း တို့ ရဲ့ ကွာတာ ချက် ဟာ ကလေး တွေ ချက် ရဲ့ ခြားနားချက် ကြောင့် လို့ ဆို ပါ တယ် ဒါကြောင့် ကိုကို ကလေး နေ ပြီး ကြည့် မဲ့ fan တွေ များ လေး အခြေတူ တွေ မှာ အောင်မြင် မှု တွေ အများ ကြီး ကို ပိုင်ဆိုင် နေ မှာ မှန် ပါ. ဒီ ချက် ကတော့ ကျွန်တော် ကိုယ် လည်း လက် တွေ့ ကျင့်သုံး ပြီးတော့ အကျိုး ကျေးဇူး တွေ ခံစား နေ ရ တဲ့ အတွက် အပြေးဝါ ထောက် ခံ သလို message တွေ ကို လည်း like လုပ် ကြဖို့ တိုက် တွန်း လိုက် ပါ တယ် ခင်ဗျာ. နံပါတ် 5 အကောင်း ဆုံး သောပြဿနာ ဖြစ် ရှင် နီး. ဒီ ချက် ကတော့ LinkedIn ဆိုတဲ့ social network ကို set to တည်ထောင် ခဲ့တဲ့ တန်ကြတဲ့ Reid Hoffman ရဲ့ နီးပါ. သူဟာ ဒေါ်လာ 3,000 ကျော် ကျော်နဲ့ LinkedIn ကို ရောင်းချ ခဲ့ ပြီး အဲ့ဒီ မတိုင်ခင် ကတော့ PayPal မှာ ဒုတိယ ဥက္ကဋ္ဌ ရာထူး နဲ့ လှုပ်လှုပ် ခဲ့ တူတယောက် ပါ. PayPal မှာ လှုပ်လှုပ် ခဲ့ စဉ် တုန်းက ပြဿနာ တွေ ကို အကောင်း ဆုံး ဖြေရှင်း တဲ့ နည်း တွေ ကို ချပြ နိုင် ခဲ့ တဲ့ အတွက် PayPal ရဲ့ ဥက္ကဋ္ဌ ဖြစ် တဲ့ Peter Thiel က အကောင်း ဆုံး သော မိသက် သမား လို့ တောင် အမည် ပေး ထား တူတယောက် ပါ. သူဟာ ပြဿနာ တွေ ကို အကောင်း ဆုံး ဖြေရှင်း နိုင် ဖို့ အတွက် ကျင့် သုံး ခဲ့ တဲ့ နည်း လမ်း တစ်ခု ကတော့ စစ်ပြွာ နဲ့ ပတ်သက်တဲ့ စာအုပ် တွေ ကို မကြာခဏ ဖတ် တာ နဲ့ ဘာသာ တကား အသစ် တစ်ခု ကို တင် တဲ့ နည်း လို့ ဆို ပါတယ် မဟာဗျူဟာ စာအုပ် တွေ ကို ဖတ် များ လာ ရင် ပြဿနာ တွေ ကို ဘယ် လို ကင် တွေ ဖြေရှင်း ရမယ် ဆိုတာ ချက်ချင်း ပေါ်လာတဲ့လို ဘာသာ တကား အသစ် တစ်ခု ကို တင်ရင် လဲ မစင်စားဘူး တဲ့ အခြေအနေ တွေ နဲ့ ပြဿနာ တွေ ကို ချင်းကဲ လာတတ်လိမ့်မယ် လို့ သူက ဆို ပါတယ် ဒါပေမဲ့ အဲ့ဒီ အလေးချက် တစ်ခု တဲ့ တကယ် တမ်း ပြဿနာ တွေ ကို လည်း တကူ သူ ဖြေရှင်း နိုင် ခဲ့ တဲ့ အကောင်း ဆုံး နည်း က တော့ အိတ်ခါ နည်း မှာ ကို ဖြေရှင်း ရမယ် ပြဿနာ တွေ ကို စာအုပ် ထဲ မှာ ချရေး ပြီးတော့ အိတ် တဲ့ အကျင့် လို့ ဆို ပါတယ် သူဟာ နေ့ တိုင်း အိတ်ခါ နည်း မှာ စဉ်းစား ရ ခဲ့ တဲ့ ပြဿနာ တွေ ကို စာအုပ် ထဲ မှာ ချရေး ပြီးတော့ အမြဲ တမ်း အိတ်လေး ရှိ ပါတယ် ညအိတ် နေ တဲ့ အချိန် မှာ မသိစိတ် ထဲ က အလိုလိုပြဿနာ တွေ ကို ဖြေရှင်း ပေး တတ်တဲ့ အကြောင်း ပါ. ဘာဖြစ်လဲဆိုတော့မနက်ခင်းမိုးလင်းလို့ညကရေးထားတဲ့ပြဿနာတွေကိုတစ်ခေါက်ပြန်ဖတ်ပြီးတော့စဉ်းစားကြည့်ရင်အဖြေတွေထွက်လာတတ်လို့ပါပဲ။တညာလုံးနှစ်ချက်စွာအိပ်ပျော်လို့ပင်ပန်းမှုတွေပြပြောက်ပြီးမသိစိတ်ထဲကနေလို့လို့အဖြေထွက်လာနိုင်လည်းဖြစ်နိုင်ပါတယ်။ဒါကြောင့်ဒီလိုညိုက်နေတဲ့အချိန်မှာမသိစိတ်ကိုပြဿနာဖြေရှင်းခိုင်းမှုဆိုရင်အိတ်ခါနီးမှာဖြေရှင်းရမယ့်ပြဿနာတွေကိုစာအုပ်ထဲမှာတိတိကျကျနဲ့ချရေးပြီးတော့မှအိပ်ပါလို့သူကဆိုထားပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ဆုံးအနေနဲ့ Nebel တီတီမှာထိတ်ဆုံးဝင်ရောက်ရှိနေကြတဲ့ Titan တွေရဲ့အောင်မြင်မှုလို့ဝကြံကားချက်ကိုပြန်ပြီးတော့အကျဉ်းချုပ်ပြပါရရင်နံပါတ်1အောင်မြင်တဲ့သူတွေရဲ့မနေ့ခင်းတနေ့အသုံးပြုနည်း
Number 2 보아르 샤롱 뚜 이만제 반에 타시진. Number 3 아이디어 가운데 양 롱니. Number 4 고예 팬 이에 뚜 타탕 비 양인 롱친. Number 5 아까운 송 뚜 뼈드나 피신이 뚜 뼈피 바레. 디차 5 제레가 쿠쿠 고베 메시 뚜의 보아르 마 렛뚜 진동 나인 다오. 네 냉에 뚜 마 띠띠따따 뼈나 라고 뚜 야레 메루 쭈노 가로 뜨 마레. 바빌 레스 뚜 쭈노 고라이 레 렛뚜 뼈나 라레 뚜 쩌마. 니군 종 니네 탭 비로 뼈 아인. 다잔 뚜 싸우리 팹 비로 렛뚜 보아르 마. แลมลุ่นนั้นนี่ตุ่อะมะจิตาได้ที่จนเราว่าโตแตกเปียงได้ได้ตุ่เดียวผิดมาบ่ฮู้ป่าวถ้าจังเมสิโรโกดีจาวางากูเลยก็โกเน็ตแตกอาจารย์ตะคุกๆเลดดี้บัวได้มาจินต้องหน่อยจาบาซิลูกอาจารย์มีแลบะยาซิครับเนี่ยเจซุติมาเลยดีวิดีโอไฟล์นี้ฮะเมสิโรด้วยอโจดซองนี่ฮะชิเมซุยไลค์เนี่ยอะเตดะไดอะเฉิงเนี่ยดีบีนาท้องยามะ Subscribe ช่วยเหลือคุณยิ้มจ้าบ้างครับเนี่ยปูบิโร่ช่วยช่วยไปดูฟังเรื่องนี้จนเต็มเสร็จไปจ้าบ้างไหมมิสซูรีบอกว่ามาเอาเมียนมุชันตาตุคารีสวรรค์อยู่ในแผ่นดินจ้าบ้างสิช่วยเหลือใช้ไม่จ้าบ้างสิครับ